လင်းမိုးတွေကကလေးဘွားကလေးကခိုးတယ်ဝတ်တတ်တဲ့အကျင့်နဲ့ရှိပြီးတော့မှမကြာခဏရံဖြစ်တတ်လို့ကျောင်းမှာလူဆိုးလေးတယောက်ဖြစ်နေလဲနာမည်ဆိုးနဲ့ကြော်ကြပါတယ်မထင်မထင်သလိုအင်းအားထက်သွားတတ်တဲ့မိုးတွေကအသက်9နှစ်အရွယ်မှာဆိုရင်သူတို့မျိုးရဲ့နှွေရသည်အပန်းဖြေအိမ်တွေနားကတောရဲမှာတွားနေရင်းနဲ့မှစားတောက်စရာရဖို့အဲ့ဒီအပန်းဖြေဆက်အိမ်တွေကိုဖောက်ထွင်းခဲ့သူဖြစ်ပါတယ်ခိုးမှုနဲ့ပထမအကြိမ်မိုရီအချုပ်ကျပြီးတော့သူ့အသက်က12နှစ်ပဲရှိပါသေးတယ်။အချုပ်ကပြန်လွတ်တော့လဲအိမ်မျိုးဖောက်ထွင်းခိုးယူနေတော့မှာပဲ။လက်စားလက်နာရှိလာတဲ့မိုရီကတခိုးကလေးကနေတော့မှလက်ရဲဆက်ရဲတခိုးတယောက်ဖြစ်လာပါတော့။2009ခုနှစ်ဖေဖော်ဝါရီမှာဖောက်ထွင်းမှုခိုးမှုတွေကြောင့်မိုရီ13နှစ်ကြာမှတ်ခံခဲ့ရပြီးတော့မှ Green Hill Schoolလူငယ်ပြုတ်ပြင်းရေးစံတာကိုအပုတ်ခံခဲ့ရပါတယ်။အသွေးသားထဲမှာငတပြားသွေးရဲ့စီးစင်းနေတဲ့မိုရီကခွေးမိကောက်ချင်းချောင်းဆွတ်ဆွတ်လိုပဲ2008ခုနှစ်မှာလူငယ်ပြုတ်ပြင်းထိမ့်သိမ်းရေးစခန်းကနေထွက်ပြေးလာခဲ့ပါတယ်။ထွက်ပြေးလာခြင်းမှာတော့ကားတစ်စီးကိုခိုးယူပြီးတော့မှ Camino Islands လို့ခေါ်တဲ့ Camino ကျွန်းကိုပြန်လာခဲ့ပါတယ်။ဒီတစ်ခါတော့ရဲတွေကသူ့ကိုဖမ်းမိဖို့အသေးစိတ်ပြင်ဆင်လာကြသလိုမီဒီယာတွေကလည်းသူ့အကြောင်းကိုအသားပေးဖော်ပြလာကြပါပြီ။မိုရီဆက်ကြောင်ကိုဒီအထိနားထောင်ပြီးတဲ့အချိန်မှာမိုရီကရိုးရိုးတခိုးပဲဘာထူးဆန်းလို့လဲဆိုပြီးတော့မှဒီဗီဒီယိုကြည့်နေတဲ့သူတွေကထင်ကြလိမ့်မယ်ရိုးရိုးတခိုးတယောက်ဆိုရင်အခုလိုမျိုး YouTube ဗီဒီယိုတစ်ပုဒ်ဖြစ်လာစရာအကြောင်းမရှိပါဘူးခင်ဗျာသူ့လိုကို့လိုတခိုးရီထဲမှာမှ Cotton Harris Mori ကဘာလို့နာမည်ကျော်ရလဲမိုရီနာမည်ကြီးရတဲ့အကြောင်းရင်းနေတဲ့ကတစ်ချက်ကတော့ तू ကသူဖောက်တွင်းဝင်ရောက်ခဲ့တဲ့အဆောက်အုံတိုင်းမှာသူ့ခြေရာကိုမြေပြူနဲ့ဆွဲထားလိရှိပါတယ်ဒါကြောင့်လဲ Barefoot Bandit ဖနမ်ပါတဲ့ခြေပလာနဲ့တခိုးလို့နာမည်ကျော်လာတာပါနောက်ထပ်အကြောင်းရင်းတစ်ခုကမိုရီရဲ့ညံထက်မှုကြောင့်ပါပဲတခိုးပဲဗျာလိုချင်တာခိုးပြီးရင်အိန္ဒိယကနေမြန်မြန်ထွက်ပြေးရမှာပေါ့မဟုတ်ဘူးလားမိုရီကတော့မဟုတ်ပါဘူးတကူရီသုံးပစ္စည်းတွေကအစလူသည်များပစ္စည်းတွေကိုသူများအိမ်ကနေခိုးယူတုံးဆွဲရင်းအသက်ရှင်ရပ်တည်နေရတဲ့တခိုးတယောက်အနေနဲ့သူဖောက်တွင်ခဲ့တဲ့အိမ်ရှင်တွေရဲ့ဘဏ်ကတ်ကိုသုံးပြီးသူလိုချင်တဲ့ပစ္စည်းတွေကိုအဲ့ဒီအိမ်ကကုမ္ပဏီကနေအွန်လိုင်းအော်ဒါတင်တက်တဲ့သူလည်းဖြစ်ပါတယ်တခါတော့ဆိုရင်ခိုးထားတဲ့ဘဏ်ကတ်နဲ့ဒေါ်လာ6500နဲ့ညကြည့်မျက်မှန်တစ်လောက်မှာယူပြီးအဲ့ဒီမျက်မှန်နဲ့ညမှမောင်မှာပစ္စည်းတွေလိုက်ပြီးရှာဖွေခိုးယူခဲ့တယ်လို့ရဲတွေမဖမ်းမိအောင်လဲရှောင်သိမ်းနိုင်ခဲ့ပါသေးတယ်။အဲ့ဒီနောက်မှာတော့သူကကားတွေ speed boat တွေအပြင်အသေးစားလေယာဉ်ငယ်တွေကိုပါခိုးယူလာပါတော့တယ်။မိုရီကဘာလို့လေယာဉ်တွေခိုးယူခဲ့ရလဲ။ဘာလို့ဖို့လဲ။သူ့ကိုဖမ်းမိချိန်မှာမိုရီကလေယာဉ်တွေကိုသဘောကျလို့လေယာဉ်မောင်းရတာကိုကြိုက်လို့ခိုးတာပါဆိုပြီးတော့မှဝန်ခံခဲ့ပါတယ်။ကျောင်းအားစကျောင်းရအိတ်တဲ့ခြားတိတ်ငတက်ပြားကောင်လေးတွေကလင်းနေဘလို့ခိုးနိုင်တာလေခိုးပြီးဘလို့မောင်းသွားတာလေဘာပညာမှလည်းမတတ်ဘာလက်မှတ်အတွေ့အကြုံမှလည်းမရှိပဲနဲ့လင်းမောင်းဖို့ဆိုတာစိတ်ကူးရင်ကြီးလို့တော့မရတဲ့အရာပါဒါပေမဲ့မူရီကတော့စိတ်ကူးကိုလက်တွေ့ဖြစ်အောင်လုပ်သွားနိုင်ခဲ့ပါတယ်ဒီနေရာမှာပေါက်ပေါက်ရှာရှာစိတ်ကူးတွေကိုတကယ်ဖြစ်လာအောင်ဘလို့လုပ်ကြမလဲဆိုတာကို brainstorming လုပ်ပေးနိုင်တဲ့ how to solve ကိုသွားသတိရရဲ့ဗျာရွှေလုံး app ထဲမှာရှိရဲမဖတ်အတွင်းသွားကြည့်ဖို့လဲကျွန်တော်တိုက်တွန်းချင်ပါတယ်ဒီတော့ရွှေလုံး application ကိုအသုံးပြုမယ်ဆိုရင်အရင်ဆုံး Play Store App Store မှာအရင်သွား download ဆွဲလိုက်ပါ download ဆွဲပွားလို့ရှိရင် email ဒါမှမဟုတ်လို့ရှိရင် phone number နဲ့ account ဖွင့်ပြီးတော့စပြီးသုံးလို့ရပါပြီဆက်စသုံးမယ်ဆိုလို့ရှိရင်လည်းသူကစာအုပ်ဆယ်အုပ်ကိုအခမဲ့ပေးထားပါတယ်အဲဒီကြောင့်မို့ဒီစာအုပ်ဆယ်အုပ်ကိုအရင်ဆုံးဖတ်ပြီးတဲ့အချိန်မှာကိုကသဘောကျနှစ်သက်ပြီဆိုလို့ရှိရင်ကိုကြိုက်နှစ်သက်ရာ subscription တွေကိုတွားဝယ်လို့ရပါပြီ။ရွှေလုံး application ဆိုတာနိုင်ငံတကာကစာအုပ်ကောင်းတွေကိုမြန်မာဘာသာနဲ့အနစ်ချုပ်ပေးပထားပြီးတော့အတန်နဲ့ရောစာနဲ့ပါနားထောင်လို့ရတဲ့ application လည်းဖြစ်ပါတယ်။အကုန်လုံးမြန်မာလိုကြီးပဲရေးထားပြီးမြန်မာလိုပဲပြောထားတာဖြစ်တဲ့အတွက်အင်္ဂလိပ်စာအားနည်းတဲ့သူတွေအတွက်လည်းအရန်ကိုအသုံးဝင်ပါတယ်။မိုရီကလင်းတစ်စင်းကိုမခိုးခင်မှာလင်းမောင်းတာနဲ့ပတ်သက်ပြီးစောင်းတွေလိုက်ဖတ်တယ်အခွေတွေကြည့်ရယ်ကုမ္ပဏာဂိမ်းကစားရယ်လင်းမောင်းတဲ့ဆော့ဝဲကိုလေ့ကျင့်တယ်ဒီနီးနဲ့လင်းမောင်းနေပုံကိုတီးခဲ့တာပဲဖြစ်ပါတယ်ဆက်စတဲဒီအားကောင်းတယ်လို့ပြောရမှာပေါ့ဗျာနောက်ပြီး तू ကမော်တော်ကားရင်နဲ့လျက်စစ်ပစ္စည်းတော်တော်များများကိုလည်းခိုးဘူးတာဖြစ်လို့ရင်ဆက်မောင်းနေမှုနဲ့မစိမ့်ဘူးလို့လည်းပြောရမှာပါလင်းတာဝန်ခံတွေရုတ်တရက်တတိမထားမိအောင်လမ်းကြောင်းတေချာရွေးခဲ့တယ်လို့ညဘက်ကိုလည်းမီးပိတ်မောင်းတယ်လို့ဝန်ခံခဲ့ပါသေးတယ်ခိုးပြီးရင်လည်းပြည်နယ်ဖြတ်ပြီးအဝေးရောမောင်းထွက်သွားတတ်ပါသေးတယ်အားကြောင့်မို့ရဲတွေကချက်ချင်းလိုက်ဖမ်းဖို့ခက်ခဲခဲ့တာပါညံနေနေကူလိုက်တော့တာဝန်ရှိသူတွေအကုန်အလုရှုပ်ကုန်ကြတော့တာပေါ့ဗျာလုံးချုံရေးတပ်ဖွဲ့အပါအဝင် FBI လို့အထူးအေဂျင့်တွေပါမိုရီကိုဖမ်းဆီးဖို့စ조사ခဲ့ပေမဲ့သူကတော့အပြဲလို့ရှောင်တိန်နိုင်ခဲ့ပါတယ်သူ့ကိုဖမ်းဖို့စုချင်းွေဒေါ်လာ1000ထုတ်ခဲ့ရတဲ့အထိနာမည်ကျော်တဲ့သူလည်းဖြစ်လာပါတယ်အချိန်တော့မဟုတ်ဘူးနော်အဲ့တော့မိုရီလီဘလိုဆက်ခိုခဲ့လဲဆိုတာကိုဆက်ပြောပြမယ်ဝါရှင်တန်ပြည်နယ်ကဩဂတ်ချွန်းမှာအင်ဂျင်တစ်လုံးပါတဲ့လင်းကက်စနာ182ကိုမိုရီကဆက်ခိုခဲ့ပါတယ်
คูเลปิโอโฮอะชิบะอะเฉอโอมัน300ลาวมาวปี้ตั้วเกราบาဖြစ်ချင်တော့သူခိုးခဲ့တဲ့လင်ရဲ့ရေဒီယိုအတန်လွင့်တမှာ Book River ရဲ့လင်ဖြစ်နေပါတယ် Book River ကလေလိုင်းကတဆင့်သူလင်အခုခံရရဲ့ဆိုတာကိုကြေညာလိုက်တော့တည်င်းကတနိုင်ငံလုံးကိုပြန့်သွားခဲ့ပါတယ်နောက်တော့စုံစမ်းရှာဖွေသူက August June နဲ့တတော်လေးဝေးတဲ့ Yakama Indian Reservation မှာအဲ့ဒီလင်ပြတ်ကျနေရအောင်သွားတွေ့လိုက်ပါတော့လင်ပြတ်ပေါ်မှာခြေရာတွေ့တာကိုကြည့်ပြီး Mori လက်ချက်ဖြစ်နိုင်တယ်လို့ရဲတွေကယူဆခဲ့ပါတယ်အရင်တော့ကလေသူကအိမ်ထဲတွေဝင်ခိုးပြီးတိုင်းသူ့ခြေရာကိုဆွဲခဲ့တာ哦မိုရီတယောက်ဒုတိယမြောက်လင်ခိုးမှုကျူးလွန်ပုံကပိုပြီးတော့စိတ်ဝင်စားစရာကောင်းနေပါသေးတယ်ဆန်ချွန်ကျွန်းလေစိတ်မှာလူအများကြီးရှေ့စိုက်ရောက်ထားတဲ့လင်ကိုခိုးခဲ့ရပါ2006ခုနှစ်မှာတတိယမြောက်လင်ခိုးမှုကိုလည်းကျူးလွန်ခဲ့ပြီးအဲ့ဒီလင်နဲ့မိုင်ပေါင်း260အထိပြန်တန်းခဲ့ပါသေးတယ်2010မှာလည်းမိုရီက6လအတွင်းလင်နှစ်စီးကိုခိုးယူခဲ့တယ်လို့မှတ်တမ်းနေရလဲဆိုပါတယ်စေဂျိုတဲ့အရွယ်ဒီချတိတ်လေးက3နှစ်အတွင်းမှာလင်း5စီးတော့ခိုးယူခဲ့တာပါ3စီးပြတ်ကျခဲ့ပေမဲ့2စီးကတော့အောင်အောင်မြင်မြင်ပဲလင်းပေါ်ဆင်းနိုင်ခဲ့ပါတယ်ဒီလောက်အရှောင်တိန်ကောင်းကောင်းနဲ့ထွက်ပြေးလွတ်မြောက်နေတဲ့မိုရီကိုရဲတွေဘလို့ဖမ်းမိသွားတယ်2010ခုနှစ်မှာဘာဟာမားကျွန်းမြောက်ပိုင်းမှာ13မီတာအရှည်ရှိတဲ့ဆက်လေဒဇင်းကိုမိုရီကခိုးယူခဲ့ပါတယ်အဲ့ဒီဆက်လေကိုမောင်းပြီးကျူးဝါအထိထွက်ပြေးနေတော့မှနောက်ကလိုက်ဖမ်းတဲ့ရဲတွေကဆက်လေရဲ့အင်ဂျင်ကိုတနက်နဲ့ပစ်ပြီးမိုရီကိုဖမ်းဆီးခဲ့တာပါဒါရောမိုရီကအညံ့မခံပဲသူ့ကိုယ်သူတနက်နဲ့ပစ်ပြီးတက်တည်ဖို့စူးစမ်းခဲ့ပါသေးတယ်နောက်ဆုံးမှာတော့ရဲတွေကအချိန်မီတားဆီးလိုက်နိုင်ပြီးမိုရီကိုလက်ရဖမ်းနိုင်တဲ့အတွက်စုချင်းငွေဒေါ်လာ1000ရရှိသွားပါတော့တယ်တင်းမှလည်းဝေဝေဆဆပါလာတာပေါ့ဗျာစီရက်ထဲမှာရှိတဲ့ Federal ခရိုင်တရားရုံးမှာရုံးတင်စစ်ဆေးခဲ့ပါတယ်တရားခွင်မှာမိုရီကသူတကယ်နောင်နိုင်ရနေပြီဆိုတဲ့အကြောင်းလင်းအင်းတွေကိုသဘောကျလို့မောင်းချင်စိတ်နဲ့ခုခုခဲ့ကြောင်းဝန်ခံခဲ့သလိုထောင်းအထွက်လေချောင်းအင်ဂျင်နီယာအနေနဲ့အသက်မွေးဝမ်းကြောင်းပြုကျင်ပါတယ်လို့လည်းပြောခဲ့ပါသေးတယ်။နောက်ဆုံးမှာတော့အချောင်းတိန်ကောင်းတဲ့ငတက်ပြားချတိတ်လေးမိုရီဟာထောင်ထဲ9နှစ်ချမှတ်ခံခဲ့ရပါတယ်။ဒီလိုနိုင်ငံကျော်လူဆိုးတယောက်ကအခုထိထောင်ထဲမှာပဲလား။သူဘာလုပ်နေလဲဆိုတာမိတ်ဆွေတို့သိကျင်ကြမယ်ထင်ပါတယ်။2024ခုနှစ်မှာအသက်33နှစ်အရွယ်ရှိပြီဖြစ်တဲ့ကတ်တန်ဟာရစ်မိုရီကထောင်ကလွတ်တော့သူ့ရှေ့နေဂျွန်ဟင်နရီဘရောင်နီစီမှာစရေးအလုပ်ဝင်လုပ်ခဲ့ပါတယ်။နာမည်ကျော်ငတက်ပြားမိုရီကမီဒီယာတွေနဲ့တော့ခက်ခင်းခင်းနေလေးရှိပါတယ်။အခုလက်ရှိ LinkedIn profile မှာတင်ထားတဲ့အတိုင်းဆိုရင်တော့မိုရီဟာအင်ချမ်းမြေလုပ်ငန်းလုပ်ကင်နေတဲ့သူတယောက်ဖြစ်ပါတယ်။ခုနှစ်နှစ်အရွယ်ကလေးကတခိုးလေးဖြစ်ခဲ့တဲ့မိုရီကိုလူတွေကဘလို့မှတ်ချက်ပြုခဲ့ကြလဲ။မိုရီဖောက်ထွင်းခဲ့တဲ့အိမ်ပိုင်ရှင်တွေနဲ့ရဲတွေကမိုရီရဲ့လောက်ရောက်ကိုတအံ့တော်ဖြစ်ကြတယ်လို့တချို့တွေကတော့သူထားခဲ့တဲ့ခြေရာကိုကြည့်ပြီးငိုမလို့ရမ်းမလို့ဖြစ်ခဲ့ကြပါတယ်။သူများပစ္စည်းကိုခိုးတယ်ဆိုတာဇာရိုက်တာပြက်ပြားတဲ့အချင်းဖြစ်ပေမဲ့မိုရီရဲ့ရှင့်နေဂျုံကတော့မိုရီကတိတ်တော်တဲ့ကောင်လေးဗျ။သူဒီလိုလုံနေရတယ်ဆိုတာကလည်းစာဝတ်နေရေးအတွက်လုပ်ခဲ့ရတာ။ရေးခန့်မြေးခန့်မကောင်းလို့အခုလိုဖြစ်ရတာပါဆိုပြီးတော့မှစာနာစကားဆိုခဲ့ပူပါတယ်။မိတ်ဆွေတို့ဆိုရင်သူ့ဘလို့ထင်လဲဗျတကယ်ပဲမိသားစုရေခန့်မြေခန့်မြောက်မိုရီတယောက်တကယ်တကူဖြစ်ခဲ့ရလားကိုယ့်ရဲ့အမြင်ကိုကိုမတ်မှာရေးပေးသွားကြပါဦးခင်ဗျအခုတင်ဆက်ပေးသွားခဲ့တဲ့ Very Food Bank Dick လို့နာမည်ကျော်ခဲ့တဲ့ Colton Harris Murray ရဲ့ဘဝဖြတ်သန်းပုံတွေပဲဖြစ်ပါတယ်အများနဲ့မတူတမှုထူးခြားနေတဲ့ Murray အကြောင်းနားထောင်လိုက်ရလို့ကျေနပ်လိုက်မယ်လို့ယုံကြည်ပါတယ်ဗျနောက်ပတ်တွင်မှလည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းရင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ရွှေနှုံးရဲ့ Channel လေးကိုလည်း Subscribe လုပ်ထားဖို့မမေ့ပါနဲ့ခင်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျသူများနဲ့ရှိရင်ကိုကအမြဲအတွေးခေါ်ရင်းကျက်နေဖို့အတွက်စာဖတ်တတ်တဲ့အချင်းရှိဖို့လိုအပ်ပါတယ်အခုဆိုစာဖတ်သူတိုင်းအတွက်အလွဲတကူဖတ်နိုင်ဖို့နိုင်ငံတကာစာအုပ်ကောင်းတွေကိုမြန်မာလိုအနည်းချုပ်ရောအစာဆုံးကိုပါဖတ်ရှုနားဆင်နိုင်ပေရွှေနှုတ် application ကို download ချပြီးတော့တုံးကြည့်ပါအသုံးပြုပုံအသေးစိတ်ကိုလည်းတရားရှင်းပြပေးထားပါတယ်အသေးစိတ်ကိုထပ်မံသိရှိခြင်းနဲ့ဆိုရင်တော့ရွှေနှုတ် page မှာစုံစမ်းနိုင်ပါတယ်